အခက်ခဲတွေကြားကနေစူးစမ်းနေရတဲ့တာလီကြောင့်ရဲရင်ကြားကြရတဲ့အောင်ရင်ရဲ့မိခင်အားလုံးပဲမင်္ဂလာပါရှင်။အောင်ရင်ဆိုတဲ့အဆိုတော်ဘောက်ဆာလေးကတော့အခုနောက်ပိုင်းမှာအရင်ရင်ပန်းဆောင်လာတာကိုတရိပ်ထားမိကြမှာပါ။အောင်ရင်က Anonymous တို့စီနိုတို့လိုပဲစီရင်တော့ပေါ်လာတဲ့ကြားကနေအောင်မြအောင်စူးစမ်းလာခဲ့ရသူတယောက်ပဲဖြစ်ပါတယ်။အောင်ရင်ကတခြားတစ်ပေါက်ဖန်တီဖို့အတွက်ကိုသူ့ရဲ့ဖုန်းကိုတော့ပေါင်းပြီးတော့ပတ်စံရှာဝေခဲ့ရတာပါ။တခါတလေဆိုရင်ထမင်းတော်မစားရပဲအနက်ခံခဲ့ရတဲ့အချိန်တွေရှိခဲ့ပါတယ်။ဒါတွေကိုအောင်ရင်ရဲ့မိခင်ကြီးကတော့လုံးဝပုံမသိခဲ့ရှာပါဘူး။အောင်ရင်ကတိရက်လိုက်မာတဲ့တာတယောက်ဖြစ်တာကြောင့်သူ့ရဲ့အဖိုးတွေဒုက္ခတွေကိုမိခင်ကြီးကိုပေးမသိခဲ့တာပဲဖြစ်ပါတယ်။မိဘတွေကသူတို့ရဲ့အခက်ခဲတွေဒုက္ခတွေကိုသားသမီးတွေကိုမပြောဘဲရင်းစီပြီးတော့ခံနေကြတဲ့လူမျိုးသားသမီးတွေကလည်းသူတို့ခက်ခဲပင်ပန်းရတာတွေကိုမိဘတွေကိုမပြောဘဲမျိုးသိထားတတ်တယ်လို့အောင်ရင်ကပြောပြလာခဲ့ပါတယ်။အောင်ရရင်ကနမကြီးဆိုတော့ပုစုရဲ့လက်တွဲကူညီမှုတွေကြောင့်အစတော်တရားဖြစ်ကိုရှောင်လန်းနိုင်ခဲ့တာပဲဖြစ်ပါတယ်။ပုစုကြောင့်ပဲတသက်လုံးမဖြစ်နိုင်ဘူးလို့ထင်ခဲ့တဲ့အိမ်မက်တွေကအမှန်တကယ်ဖြစ်လာခဲ့ရတာပါ။ဒါပေမဲ့ကိုရင်ကလည်းအခက်အခဲပေါင်းများစွာကြားကနေကြိုးစားခဲ့ရပါတယ်။ဒီလိုမျိုးအခက်အခဲတွေကြောင့်မှကြိုးစားနေခဲ့ရခြင်းတော့ကတော့မိခင်ကြီးကမတည်ခဲ့ပါဘူး။အောင်ရရင်ရဲ့ခြင်းတွေနဲ့အင်တာဗျူးတွေကလိုင်းပေါ်တက်လာတော့မှပဲတည်ခဲ့ရတာပဲဖြစ်ပါတယ်။သစားချင်းအောင်ရရင်ကတချင်းတွေဆိုပြီးအောင်မြင်နေပြီလို့ပဝင်းကျင်ကလူတွေကလာပြောတော့ကမယုံနိုင်ခဲ့ပါဘူး။ကိုရင်ကကြာလိုင်းဘော်ကနေကြည့်ရှုပြီးမှတားလေးအောင်မြင်နေတာကိုသိရှိသွားခဲ့တာပဲဖြစ်ပါတယ်။အောင်ရရင်ရဲ့အင်တာဗျူးတွေကိုကြည့်ရှုရင်တားလေးကထမင်းတော်ငှက်ခံပြီးကျူးစာနေခဲ့ရတာကိုသိလို့ဝမ်းနေပြီးတော့ဝကျခဲ့ရပါသေးတယ်။နောက်ပြီးအောင်ရရင်ရဲ့မိခင်ကမြေမကောင်းဖြစ်ပြီးတော့အသေးအတန်ဖြစ်ခဲ့တာကြောင့်ဆေးရုံကိုတင်ပြီးတော့ကုသခဲ့ရပါသေးတယ်။အဲ့လိုအချိန်မှလည်းအောင်ရရင်ကမိခင်ကြီးရဲ့အသက်ကိုကယ်တင်နိုင်ဖို့အတွက်လိုင်းဝတ်ကိုတင်ပြီးတော့မရှင်မကြောင်းနဲ့အကူအညီတောင်းခဲ့ရပါသေးတယ်။လိုအပ်တဲ့ပတ်စံကိုမရရအောင်ရှာဖွေပြီးတော့မိခင်ကြီးကိုကုသပေးကပြလဲကျမလာအောင်ကုသပေးခဲ့တာပဲဖြစ်ပါတယ်။ဟာရဲ့မိခင်ကတော့တိရလိုက်မှလုံးတဲ့သားလေးကိုရရှိထားလို့အရန်ကိုပျော်ရှင်နေခဲ့ရသလိုသားလေးရဲ့အခက်ခဲတွေကိုသိလိုက်ရချိန်မှာလည်းအရန်ကိုဝမ်းနဲ့သွားခဲ့ရပါတယ်။ဒါပေမဲ့လက်ရှိမှာအာရဲ့မိခင်ကဈေးကိုသွားတိုင်းသမီးလူတိုင်းကအောင်ရင်ရဲ့တခြင်းတွေကအရင်ကနားထောင်လို့ကောင်းကြောင်းပြောနေကြပြီးတော့တားလေးကိုချီးကျူးနေတဲ့စကားတွေကိုပဲအမြဲကြားနေကြရလို့ပြောရှင်နေကြရပြန်ပါတယ်။အောင်ရင်ကတော့သူ့ကိုယ်သူအစိုးရကြီးတယောက်လို့ဘယ်တော့မှမခံယူထားကြပါဘူး။တိုက်ကြီးဆောက်ရမယ်၊ကားကြီးဝင်နိုင်ရမယ်၊ပတ်စံဘလောက်ရှာနိုင်ရမယ်ဆိုပြီးတော့လည်းမတွေးခဲ့ဘူးပါဘူး။အနုပညာအလုပ်ကိုအရင်ဝန္ဒနာပါလုံးပြီးချစ်မြတ်နှလုံးလို့သာအခက်အခဲတွေကြောင့်ကနေဒီအလုပ်ကိုလုပ်ကန်ခဲ့တာပါလို့ပြောပြလာခဲ့ပါတယ်။အောင်ရင်ရဲ့မိခင်ကတော့ဒီလိုသားမျိုးကိုပိုင်ဆိုင်ထားတာကြောင့်အရန်ကိုဂုဏ်ယူနေမှာအသေးချာပါပဲ။ပရိသတ်တွေကလည်းအောင်ရင်ကိုအများကြီးချစ်ခင်အပ်နေခဲ့ကြပြီးတော့လမ်းကြောင်းအပေါ်ကိုရောက်မသွားဖို့ပြောနေခဲ့ကြပါရယ်။အခုကြည့်ရှုနေတဲ့ပရိသတ်တွေထဲမှာအောင်ရင်ကိုအပ်နေကြတဲ့ပရိသတ်တွေရောရှိကြလားဆိုတာကိုပြပြသက်ခဲ့ကြပါအောင်ရှင်။နောက်ရက်တွေမှာလည်းအမှုညာရှင်တွေရဲ့စိတ်ဝင်စားစရာသတင်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ Facebook Channel လေးကို Like နဲ့ Subscribe လေးလုပ်ပြီးစောင့်ကြည့်ပေးကြပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။